Hello မင်္ဂလာပါရှင်လင်းမြင့်ချမ်းမြေရမမမကဒီနေ့ကျွမ်းနှထောက်တဲ့ရောက်နေတာအနီးစခန်းရဲ့ကျွမ်းနှထောက်ဟွာလမ်းသွယ်6ဆိုတဲ့ခါကျတော့အနီးနားမှာမြင်းတဲ့အတိုင်းပဲလူနေအင်ဂျင်ပါဝင်ခြင်းနေပြပါရှိရရွာလေကောင်နဲ့လို့ပြောလို့ရတဲ့နေရာမှာတရှိနေတဲ့ဒီအိမ်အဲ့တော့ဒီအိမ်ကလေးရဲ့ခေါ်စည်းလေးက34,500ကိုညှိနှိုင်းဖြစ်ပါမယ်ရှင်အဲ့တော့34,500အောက်ကိုဆင်းမဲ့အိမ်မျိုးလေးမှာဘလို့ facility တွေဘလို့ style တွေနဲ့ဘလို့ပုံစံလေးတွေတိစောက်ထားလဲဆိုတာမမုံတို့တူကြည့်ကြမယ်လောလောဆယ်တော့ဘေးပတ်ဝန်းကျင်အကုန်လုံးကိုပရိဒါစုတို့ပြေးတက်ဆင်ပေးထားတယ်ခြံလေးကအများကြိုက်ကြတဲ့အရှိလက်လေးဖြစ်ပါတယ်ရှင်ဒီလိုခြံကျယ်ကိုပြောမယ်ဆိုရင်ဒီဘက်က38ပေဒီဘက်က45ပေဒါလည်း45ပေဟိုဘက်လည်း45ပေဆိုပြောမယ်ဆိုရင်ငွေလိုပုံတံလေးဖြစ်သွားတယ်အငွေပုံစံဒီလူကြိုက်များတဲ့ပုံစံလေးဖြစ်ပါတယ်ရှင်ဒါလေးကကားပါကင်အဲ့တော့အနောက်မှာကဒီမှာလှုပ်ထားပေးရတယ်ပြlandscape လေးတွေကိုသူလှုပ်ပေးထားတယ်ကိုစိတ်ရှိလို့ရှိတလောက်ထပ်ပြီးတော့မှဒီဘက်ဘေးလေးတွေကို flower box ကလေးနဲ့ထပ်လို့ရတယ်ကားဆိုလို့ရှိရင်လည်းနှစ်စီးတာလေးရနာလို့ရတဲ့အိမ်မျိုးစားဖြစ်ပါတယ်ရှင်အဲ့တော့မမွန်တို့ကအိမ်ထဲသွားကြည့်ကြမယ်လာဒါအိမ်ဝင်ဝမှာဆိုလို့ရှိရင်လည်းလေဒါအပင်တွေကိုချပေးထားတယ်မမဒီနေရာလေးကိုကြိုက်တယ်သလားချစ်စရာလေးအိမ်ရှင်ရဲ့ပြုစုရရမှုတွေပြေးဝရှိတဲ့အိမ်ကလေးကိုလေကြည့်ရနဲ့မြင်သာထင်သာရှိရယ်ဒီမှာအပင်လေးနဲ့ဒီမှာအေးဆေးထိုင်မယ်ညနေဆောင်ဒီမှာ coffee ထိုင်တောက်မယ်အဲ့လိုဒီဇိုင်းလေးတွေပါတာကဟိုကအရန်ကြိုက်တာဒါမှပြေဦးလင်ရဲ့ feeling ရရလေနော်အဲ့တော့အိမ်ထဲဝင်ကြည့်မယ်လားဒါလေးကအိမ်လေးထဲဝင်ချင်းမှာဆိုရင် living room လေးဖြစ်ပါတယ်ရှင် country style လေးတိစောက်ပေးထားတယ် minimalist design လေးဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ပုံစံတွေအစကြစ်လစ်ကလေးနဲ့အများကြီးပြောစရာမလိုတဲ့ဖွဲ့စည်းပုံလေးပေါ့နော်အောက်မှာဆိုလို့ရှိရင်ဒါပြုံးလွင်ကတော့မွာချာများတဲ့အတွက်ကြွေပြားလေးခင်ပေးထားတယ်ဘေးနားမှာဆိုလို့ရှိရင်လည်းပရိသတ်ခိုင်းမှာလည်းလိုက်ကားလေးတက်ပေးထားတယ်ဒီမှာ sofa set တွေကစပါမယ်အဲ့လိုဒီဘက်ခန်းလေးသွားမယ်ဒါလေးကတော့ single ခန်းလေးပါရှင်အဲ့တော့ single ခန်းလေးကလည်းချစ်စရာလေးအင်ရှင်တွေထားပြီးရဒီမှာကတင်နေမှုရရစားဘူးဘယ်လိုပြောမလဲဟိုနေချင်းစရာလေးဖြစ်သွားရကွာသဘောကအဲ့လိုပုံစံလေးဖြစ်သွားတယ်ဒီမှာဆိုလို့ရှိရင်လည်းဘေးနားမှာဆိုလို့ရှိရင်လည်းနေရောင်ကြီးရရှိမှုနွေ့နွေ့ထွေးထွေးရှိရဲစောင်းနှင်းဆိုတော့လိုက်ကတကားဖွင့်လိုက်ပြီဆိုတာနဲ့နေရောင်ကြီးလေးနွေ့နွေ့ထွေးထွေးလေးနဲ့ဒီမှာတကယ်ရွက်တွေရစကျွန်းပေါင်းသားရည်နဲ့တကယ်တကားအသားတွေကိုကန်ကြည့်လိုက်တာနဲ့သိတာရပေါ့နော်အဲ့တော့ဒီဘက်ချမ်းလေးကတော့ master bedroom ဖြစ်ပါတယ်ရှင် master bedroom ခန်း area ဆိုလဲကြည်ကြဲလုံးလုံးရှိတယ်ဒီမှာကတော့ master bedroom ရဲ့ pattern WC ဖြစ်ပါတယ်ရှင်pattern WC ရဲ့မှာဆိုလို့ရှိရင်လဲပါသိပါလိုက်တဲ့ပိုတိုင်း basin shower facility တွေပြည့်စုံပါပါတယ် living room နဲ့ဒီ dining room နဲ့ဒီလို partition လေးကာပေးထားတယ်ဒီမှာကိုကြိုက်တဲ့စာအုပ်လေးထားမယ်နောက်ပြီးတော့ဒီမှာဓာတ်ပုတ်လေးတွေထားမယ်အားစားပါတော့ကိုကြိုက်လို့တွေပန်းအိုးလေးတွေဒီမှာဆိုလဲအင်ရှင်တင်ပေးထားပါတယ်အဲ့လိုလေးထားလို့ရတယ်ဒါလေးကတော့ dining room လို့ပြောလို့ရမယ်တီးတန်းတော့သူကခွဲမထားဘူးဒီမှာဆိုရင်ထမင်းစားစပွဲရှိမယ်ဒါကတော့ကောင်းနာပြီးစင်ပါအဲ့တော့အနောက်ကိုပြန်ထွက်လို့ရမယ်တကားနေရာလေးပါမယ်ကပကေကနေတခါတည်းနောက်ဖေးကိုတောင်းဝင်လို့ရတယ်ပေါ့နော်ဒါလေးကတော့ compound pattern WC ပါဒီမှာရေပူရေအိုးတွေကစာထည့်ပြီးတာသိလားဒီမှာရေပူရေအိုးတွေကစာပါပါတယ်ရှင်ဒီအိမ်ရဲ့စိတ်ညင်ရာဒီအိမ်ရဲ့အသက်ကိုပြောပြရမယ်ဆိုရင်တော့ဒီညာလေးပဲမမကတော့ဒီလိုကွာလေးအဲ့လိုသေးသေးလေးကြိုက်လို့လားမသိဘူးအရင်ကြိုက်တယ်ဒီမှာဒီလိုခုံလေးနဲ့ဒီလိုထိုင်ရတာကိုကြိုက်တယ်ညဘက်အေးစစ်စစ်ဖျားရှိခိုးရလေးကိုလည်းသဘောကျတယ်ဒီမှာဆိုရင်တော့ကိုထိုင်ပြီးတော့မှစကားပြောပြမယ်ထင်တယ်ဒါကတော့ Shrano နဲ့အခုလိုမျိုးပုံစံလေးကိုတွဲထားပြီးတဲ့နေရာလေးဖြစ်ပါတယ်ရှင်မိသားစုတစုအေးစစ်စစ်အနားယူဖို့ second home လေးတစ်လုံးရှာနေရဆိုလို့ရှိရင်တော့ဒီလိုဒီဇိုင်းလေးတွေဒီလို sign လေးတွေဒီလိုချစ်လေးပုံစံလေးရမိသားစုနွေ့နွေ့ထွေးထွေးဖြစ်စေရပေါ့နော်အဲ့တော့ဒီအိမ်ကလေးကိုစိတ်ဝင်စားခင်ဒီအိမ်ကလေးကိုကြည့်ချင်ခဲ့ဆိုလို့ရှိရင်မမွန်တို့ရဲ့ limit ဖုန်းနံပါတ်39 40 60 999လေးခွန်အဲ့ကိုဆက်သွယ်စုံစမ်းနိုင်ပါတယ်ပြီးတော့မမွန်ရဲ့ page မှာစုံစမ်းနိုင်လို့မမွန်ရဲ့အကောင့်မှာလည်းစုံစမ်းနိုင်ပါတယ်ရှင်ကြည့်ရှုပေးကြတဲ့တူတယောက်ချင်းစီကျေးဇူးတူတင်ရှိပါတယ်